بسم الله الرحمن الرحيم الحمد لله وحده والصلاة والسلام على من لا نبي بعده أما بعد چینو لیدا اٹے اسلام تادنا میں تادنا تو کاشیں لجے میں پاؤنو خمیاں اگوٹلو چنو دری نیدی یسلولو چان یارے چنو مسلمان نینو نیڈھے گا نی بیروما نیاز وادو پوکو میاہا دی کورونا وائرس یوگا جاؤ نو اللہ میں کھمیروما شہید تے پھدوانی رے سراغو چنو چاہتی یارے دیلو مٹھے میں پہ یوٹی یوگا نے چونٹی یا بیروما اگولو تیاو بیٹیاو اللہ میں کھانی رے پوما ترو میاں میاں دوری لے تروگو سیٹھے ماں تولو چھوچھا نیرا گو ٹویا رے ینگو وینے چیکوے نیرا ری گو چنو ٹویا رے چایا رے اور اٹھو تپشے تی کوئنون دوارے شہید پھر دوارے میدازو ویمیاں ہاں ینگو کھنزانی آرے سے مکاؤں پھر نہیں آرہا گو چنو انہی نے چاہتی آرے ٹویشی آرے اور چنو انہی نے دیگنے روجی میمیاں گو دوٹیا سوندا بھی سرانے پتہ بیروما تو یہ ایندو ایندارے گو شریعت کا تعزیت لو فوٹو شریعت میں امی پیٹھا رہے تعزیت سرا باگو کھولے سرو کوئلون دوارے میسوئے ایندو ایندامیاں گو ترو وینے چی کوئی نیرے اچھے نیما نتی دے زگا آپی دے زگا ترو دری گو پھیتے پیرے زگا گو پیوجی ہوں تعزیت لوگ خبارے دہا سلوشی چنو شریعت تیارو ماں سنت لے پھیٹا پھیٹے مسلمان اچھیں چھیں اینی نا جیں سنجوتا جیں چنو میسوی تینگا ہاں آلو میاں پو ماں شریعت کا سنت پھینے تب مٹھارا پھیٹے تو اوٹیاو کوئی میسوی سنجوتا جیں نے کہا کہ یہ سونتوا میں سلوشی تو ایندو اینداری کو تو آبی رو ماں ترو وانے چیکوے رانے پتہ بیرو ما ترو نے ٹھٹو ٹھمیا چنو لے کھانزایا بارے سیمکاؤں پھیا بارے تابی میں باہما خمیارو آمگے بانے تا اللہ شمت دخیم بگانی بیرو ما دا حاصلو شی فیصلہ بے پھیٹے سومچا چھا بے پھیٹے اریبو ما چنو دری ہاں امیرے لولو چنن نیا ما بے سو بیرو ما ترو دری کو تو بیرو ما پھیتے یا میں زغا آپی یا میں زغا کو شریعت کا پیو خیندہ پھیٹے اور لیزا آتے تادنا تو کاشی پاؤنو خمیاں اور اوزا پٹھما چن روتیا ماگا میدو میوا ٹاوٹیاو ما تو تم ٹھارے روزی گو مسابے نے تو کوئلون دوارے سرام شیبو حدیث تو ما نبوات خینچی دی روشی مہاٹمر میچی محمد رسول اللہ صلی اللہ علیہ وسلم میٹو مورے الا وان نفسا لن تموت حتى تستكمل رزقها تشینے تشینے یار ترو دری تو اللہ شمت خین تم پیٹھا رے روزی کھا گو ترو ہاں کون دو آن پیمیا آن ترو ساتوں جا رے روزی نازیمیا گو چھٹا بیرو ما یہ لیٹا گو زاگو متاو بینے چیمی رو ما تو اتزیوی چھو تو آیا رے سرامیو سرامشی بابو تو یہ روزی کون دو بھی دنیا ما اللہ تو یہ ٹنگو حبیلہ نازی تزیمیا لو اساتاو باما مچان دو دی اکھاما اللہ کا تو گو دی دنیا لوکا گانی بیروما اللہ شمت تکھیاں کھوئی دوارا پھیٹے اری جاولو چنو حبیلہ تیا ماگا تو یہ تم ٹھارے روزی کو نوابی تو دنیا میں نیا میں تٹن سے دوابی تٹن سے دوالو تو دی دنیا گانی بیروما کھوئے خواہ تو آیا رے سراغو لیزا آدے تادنا تو کاشی پاؤنو خمیاں چنو نالے وہ تی بولو اپارے ابھی اللہ شمت تکھیاں میدو میوا بے اچھے ما اللہ میں کھملے سراغو اللہ کا تم پیدا پھیٹے چلو میں قرآن میں اللہ شمت تخیمی تو مورے وَلِكُلِّ أُمَّةٍ عَجَلٍ فَإِذَا جَاءَ أَجَلُهُمْ لَا يَسْتَأْخِرُونَ سَاعَةً وَلَا يَسْتَقْدِمُونَ او سورہ انتو میونے انتو اللہ شمت تخیngارے ترو یہ اچھے ڈائیں ڈاکو تم پیٹھا رے اور اری تم ٹھارے کالا چاولا بھی سلوشین تو
လောက်ပြီလားနည်းနည်းလေးများလဲနောက်ဆုံးလို့မရတယ်လို့နည်းနည်းလေးမှလေသူရှေ့တိုးလို့မရဘူးတဲ့အဲ့တော့အလ္လာဟ်ရှင်မြတ်တခင်တတ်မှတ်ထားတဲ့အချိန်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့10မိနစ်10စက္ကန့်မှဟုတ်ပြီလားနော်ရှေ့တိုးလို့လည်းမရဘူးဆွဲဆန်းလို့လည်းမရဘူးလေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့သွားကိုသွားရမှာဖြစ်တယ်အဲ့တော့ရူဇီကလည်းတတ်မှတ်ပြီးသားအချိန်ကလည်းအလ္လာဟ်ရှင်မြတ်တခင်ကတတ်မှတ်ပြီးသားဖြစ်တယ်အဲ့ဒီကြောင့်မလို့လေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့ဒါကိုနားလည်ရမယ်ပြီးတော့တတိယတစ်ခုကကျွန်တော်တို့တွေအတွက်ကိုအလ္လာဟ်ရှင်မြတ်တခင်ကမိသူမိဝါဘယ်မှာဆုံးမလဲဆိုတာကိုနေရာကိုလည်းအလ္လာဟ်ဟာတတ်မှတ်ပေးပြီးသားပဲဖြစ်တယ်နော်နေရာကိုလည်းကျွန်တော်တို့တွေအတွက်အလ္လာဟ်ရှင်မြတ်တခင်ကတတ်မှတ်ပေးပြီးသားပဲဖြစ်တယ်ကျွန်တော်တို့ကုရ်အာန်မှာအလ္လာဟ်ရှင်မြတ်တခင်မိန့်တော်မူတယ်ဝမာတဒရီနဖ်ဆွမ်ဘီအယီအရဒင်တမူတ်ဒီလူသားမသိဘူးတဲ့ तू ဘယ်နေရာမှာ तू အသက်ဇင်ဝင်ချုံမလဲဆိုတာကိုဘယ်နေရာမှာအပြီးလားအလ္လာဟ်ရှင်မြတ်တခင်ရဲ့အမိန့်သူ့ပေါ်မှာကြားရောက်လာပြီးတော့မှ तू ဒီဒုနီယာကနေပြီးတော့မှလှည့်ပြန်ရမလဲဆိုတာကို तू မသိဘူးတဲ့အလ္လာဟ်ကနေရာကိုလည်းတတ်မှတ်ပေးပြီးသားဟာဒီသ်တော်မှာကုရ်အာန်ဆလ္လာလာဟ်အလိုင်းဝါဆလမ်မိန့်တော်မူတယ်အီဒါကဒ်အလ္လာဟူမီတတအဘဒင်ဘီအရဒင်ဂျအလလဟူအီလိုင်ဟာဟာဂျတန်အပြီးလားနော်အလ္လာဟ်ကသူ့အဆုံးမှုအတွက်သူအလ္လာဟ်မိခံမှုအတွက်ဘယ်မြေကြီးပေါ်မှာအလ္လာဟ်ရှင်မြတ်တခင်ကတတ်မှတ်ထားလဲအဲ့ဒီမြေကြီးအဲ့ဒီနေရာအဲ့ဒီဒေသကိုတဲ့တွားဖို့အတွက်အလ္လာဟ်ရှင်မြတ်တခင်ကအကြောင်းတစ်ခုပေါ်သေးတယ်လိုအပ်ချက်တစ်ခုသူ့မှာဖြစ်လာတယ်သူအဲ့ဒီနေရာအဲ့ဒီဒေသအဲ့ဒီမြေကြီးပေါ်ကိုသူတွားရတဲ့အကြောင်းတစ်ခုကြောင့်အဲ့ဒီနေရာကိုသူရောက်သွားပြီဆိုလို့ရှိရင်သူ့ကိုတတ်မှတ်ထားတဲ့အချိန်ရောက်ပြီတတ်မှတ်ထားတဲ့နေရာရောက်ပြီသူ့ရဲ့ရိုစီလည်းကုန်သွားပြီဆိုလို့ရှိရင်လေးစားတဲ့သန္ဒနာတော်ကရှင်အပေါင်းတို့ခင်ဗျာသူဒီဒုနီယာကနေပြီးတော့မှသွားရတယ်သူနေခြင်းလို့နေလို့မရဘူးအဲ့တော့ကုရ်အာန်မှာအလ္လာဟ်ပြောပြီးသားဟာဒီသ်တော်မှာပြောပြီးသားရိုစီတတ်မှတ်ပြီးသားဟုတ်ပြီလားနော်ကျွန်တော်တို့လူသားတွေအတွက်နော်အချိန်ကာလကိုလည်းအလ္လာဟ်ကတတ်မှတ်ပြီးသားဘယ်နေရာဒေသမှာကျွန်တော်တို့ပြည်မြေကြီးအစိပ်ပိုင်းပေါ်မှာကျွန်တော်တို့အလ္လာဟ်မိခံရမလဲအဲ့ဒါကိုလည်းအလ္လာဟ်အရှင်မြတ်တခင်ကတတ်မှတ်ပေးပြီးသားထိုနည်းတူဇာလေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာဘာကိုအကြောင်းခံပြီးတော့မှကျွန်တော်တို့ဟာဒီဒုနီယာကနေခွဲခွာရမလဲအဲ့ဒီအကြောင်းအရာကိုလည်းအလ္လာဟ်အရှင်မြတ်တခင်ကတတ်မှတ်ပေးပြီးသားပဲဖြစ်တယ်အဲ့ဒီအကြောင်းအရာကိုလည်းအလ္လာဟ်ရှင်မြတ်တခင်ကတတ်မှတ်ပေးပြီးသားပဲဖြစ်တယ်အဲ့ဒီအကြောင်းအရာဟုတ်ပြီလားအများကြီးကျွန်တော်တို့တွေ့ရလိမ့်မယ်လေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာနော်နှာချင်းနဲ့အလ္လာဟ်မိခံသွားတယ်နှာချေလိုက်တယ်သူဟာရုတ်တရက်နှာချေလိုက်တယ်ပြီးတော့အလ္လာဟ်မိခံသွားတယ်များတော့ကျွန်တော်တို့တွေ့ရတယ်ရေမောလေးနဲ့ပဲအလ္လာဟ်မိခံသွားတယ်များစွာသောသူတွေကိုကျွန်တော်တို့တွေ့ရတယ်ငိုကြွေးနဲ့ပဲအလ္လာဟ်မိခံသွားတယ်များစွာသောသူတွေကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီအိမ်နေနဲ့ပဲအလ္လာဟ်မိခံသွားတယ်များစွာသောသူတွေကိုကျွန်တော်တို့တွေ့ရတယ်ထိုင်စားနေနဲ့ပဲဟုတ်ပြီလားစားလျက်တောက်လျက်နဲ့ပဲဟုတ်ပြီလား तू ကနေပြီးတော့မှစို့ပြီးတော့မှ तू အလ္လာဟ်မိခံသွားတယ်အဲ့တော့အလ္လာဟ်ရှင်မြတ်တခင်ကအလ္လာဟ်မိခံမှုကိုအကြောင်းဟုတ်ပြီတရားကိုလည်းအလ္လာဟ်ရှင်မြတ်တခင်ကတတ်မှတ်ပေးပြီးသားပဲဖြစ်တယ်နော်ဘယ်အရာကမှကျွန်တော်တို့တွေကိုအဲ့ဒီအကြောင်းတရားကနေပြီးတော့မှလွဲပယ်ပေးလို့မရဘူးအဲ့ဒီကြောင့်မလို့ Hazrat Khalid ibn Walid radiyallahu ta'ala anhu တခင်သူဘာပြောလဲဆိုတော့မလမ်ယမုတ်ဘစ်ဆိုင်ဖီမာတဘီဂိုင်ရီتعددت الاسباب والموت واحد နော်ကျွန်တော်တဲ့နော်ဟုတ်ပြီလားမသိနိုင်ဘူးတဲ့ဒီဓာတ်ရဲ့လက်ချက်နဲ့လေဓာတ်ရဲ့လက်ချက်နဲ့လေကျွန်တော်ဘာဖြစ်လဲကျွန်တော်မသိနိုင်ဘူးတဲ့ဒါရဲ့အဘီလာခုတ်တာကိုများစွာခံခဲ့ရတဲ့ Hazrat Khalid ibn Walid သူအဘီလာတမိုင်းပညာရှင်တွေရေးတယ်သူရဲ့ခန္ဓာကိုယ်ပေါ်မှာတဲ့လက်တထွာလောက်အောင်မချမ်းဘူးဓာတ်ရဲ့ဒဏ်ရာတွေလှိုင်းအဘီလာလှမ်းရဲ့ဒဏ်ရာတွေမြားရဲ့ဒဏ်ရာတွေခန္ဓာကိုယ်မှာများစွာရှိတယ်ရှဟီဒ်ဖြစ်ခြင်းနဲ့အလ္လာဟ်ရဲ့လမ်းမှာစစ်မြေပြင်ပေါ်မှာထွက်ပြီးတော့မှကာဖီရ်မုရှရစ်တွေနဲ့စစ်ထွန်းရင်းနဲ့အလ္လာဟ်အတွက်မိမိအသက်ကိုသူ့အနေနဲ့ဇရေခြင်းနဲ့ရှဟီဒ်ရဲ့အကျိုးဆွမ်းကိုရယူခြင်းနဲ့နော်စစ်မြေပြင်ပေါ်မှာကာဖီရ်မုရှရစ်တွေရဲဆက်သူ့ကိုရှဟီဒ်လုပ်တာကိုသူခံခြင်းနဲ့တဲ့အဲ့တော့သူတေဖို့အတွက်ကိုတေမင်းတော့ကိုသူလိုက်နေတယ်ဒါပေမဲ့အလ္လာဟ်ရှင်မြတ်တခင်ကသူ့အတွက်မတတ်မှတ်ပေးထားဘူးအလ္လာဟ်ကသူ့ကိုစစ်မြေပြင်ပေါ်မှာတေဖို့အတွက်မတတ်မှတ်ပေးထားဘူးမတတ်မှတ်ပေးတာတော့လေးစားတဲ့တနာတော့ကရှင်အပေါင်းတို့ခင်ဗျအချိန်မရောက်သေးတော့တဲ့ဒါနဲ့များစွာသောခုတ်ခံရတော့ညာလည်းပဲမတည်ဘူးတဲ့နော်လေးသာသာသနာတော်ကရှင်အပေါင်းတို့ခင်ဗျအကြောင်းအရာတွေကတော့နော်အလ္လာဟ်ရှင်မြတ်တခင်ကအကြောင်းအရာတွေကိုအလ္လာဟ်ကဖန်တီးပြီးတော့မှအလ္လာဟ်ကဘာလို့တာလဲကျွန်တော်တို့ဒီအားလုံးကိုတစ်ကြိမ်တစ်ခါအလ္လာဟ်ရှင်မြတ်တခင်ကတည်စေတာဖြစ်တယ်တဲ့အဲ့ဒီအကြောင်းတရားပေါ်လာပြီဆိုရင်အဲ့ဒီအကြောင်းတရားလေးကိုအကြောင်းခံပြီးတော့မှကျွန်တော်တို့ဒီဒုနီယာကနေပြီးတော့မှခွဲခွာရတာဖြစ်တယ်အဲ့တော့လီဇာတဲ့သန္ဒနာတော်ကရှင်အပေါင်းတို့ခင်ဗျဒီကနေ့ကျွန်တော်တို့ဒီကိုရိုနာဗိုင်းရပ်စ်ဆိုတဲ့ဒီပိုးကိုအကြောင်းခံပြီးတော့မှနော်ကျွန်တော်တို့များစွာတော့ကျွန်တော်တို့ရဲ့မိတ်ဆွေတွေကျွန်တော်တို့တွေရဲ့နော်ညီနောင်တွေအလ္လာဟ်အမိခံသွားတာကိုကျွန်တော်တို့ကြားရတယ်တွေ့ရတယ်လေးစားတဲ့သန္ဒနာတော်ကရှင်ပေါင်းတို့ခင်ဗျာဒါလည်းအကြောင်းခံတစ်ခုပဲ
musabbibul asbab နော်အကြောင်းကံတွေကိုစိုးပိုင်တော်မူသောအရှင်ဖန်တီးနိုင်တော်မူသောအရှင်အဲ့ဒီအရှင်ကနော်ဒီ sabab ဒီဘာ sabab လဲဘာအကြောင်းကံလဲအကြောင်းကံကလေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့တွေကိုတတ်မှတ်ပေးပြီးသားဘသူကတော့ဟုတ်ပြီလားဘယ်ပုံစံနဲ့ဟုတ်ပြီလားဘာကိုအကြောင်းခံပြီးတော့မှသူသွားလိုက်မလဲဆိုတာကိုအလ္လာဟ်ကတတ်မှတ်ပေးပြီးသားအဲ့တော့တတ်မှတ်ပေးပြီးသားဖြစ်တဲ့အတွက်ကြောင့်လေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့ရဲ့မိတ်ဆွေတွေဒီကနေ့ဒီကိုရိုနာဗိုင်းရပ်စ်ဆိုတဲ့ရောဂါကိုအကြောင်းခံပြီးတော့မှသွားလိုက်တယ်အဲ့တော့ကျွန်တော်တို့ကြားရတယ်သိရတယ်အိမ်သူအိမ်သားတွေနဲ့အတူတူထပ်တူထပ်မြကျွန်တော်တို့ဝမ်းနေရတယ်စိတ်မကောင်းဖြစ်ရတယ်ဒါကတော့ထုံးစံပဲကျွန်တော်တို့အတိုင်းအတာတစ်ခုဒီအတူတူနေလာခဲ့တယ်အပိလာအတူတူကျွန်တော်တို့စားလာခဲ့တယ်အဲ့တော့တဏှာထဲမှာကျွန်တော်တို့အတူတူရှိနေခဲ့တယ်ရုပ်တရက်ဟုတ်ပြီလားသူကခွဲခွာသွားရလိုက်ပြီဆိုလို့ရှိရင်ဒါချစ်ခင်တဲ့စိတ်တွေတရားစင်ရှိတဲ့စိတ်တွေကျွန်တော်တို့ဟုတ်ပြီလားနော်ထားခဲ့မိတဲ့ကျွန်တော်တို့ရဲ့စေတနာတရားမေတ္တာတရားအကျဉ်းတရားဒါတွေအားလုံးကိုအခြေခံပြီးတော့မှလူသားဖြစ်သည့်အလျောက်ကျွန်တော်တို့ဝမ်းနေရတယ်ကြည်ကွဲရတယ်ခံစားရတယ်မှတ်မှတဲ့လေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာဒီလိုဝမ်းနေခြင်းဒီလိုခံစားရခြင်းဒီလိုကြည်ကွဲရခြင်းဒါတွေအားလုံးဟာဆွန်နတ်ဖြစ်တယ်ဟုတ်ပြီလားတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဟီဝါဆလမ်မိမိရဲ့တာတော်မောင်ဟဇရတ်အီဘရာဟီမ်ရဒီအလာဟူတာလာအန်ဟူတခင်အလ္လာဟ်မိခနောမိမိရဲ့တာတော်မောင်ဟဇရတ်အီဘရာဟီမ်ရဒီအလာဟူတာလာအန်ဟူတခင်ကိုကြည့်ပြီးတော့မှဘာပြောလဲဆိုတော့အီဘရာဟီမ်အတင်းရဲ့ခွဲခွာမှုပေါ်မှာဟုတ်ပြီလားနော်ငါဘာဖြစ်လဲဝမ်းနေတယ်တမန်တော်ဆလ္လာလာဟ်အလိုင်ဝါဆလမ်ဝမ်းနေတယ်ဆိုပြီးတော့မှတမန်တော်မြတ်ရဲ့မြည်ရနေပြီးတော့မှဟုတ်ပြီလားမြည်ရတော်တွေကြလာတယ်အဲ့တော့ကျွန်တော်တို့တွေလည်းကျွန်တော်တို့ရဲ့မိသားစုဝင်နေတဲ့မှာကျွန်တော်တို့ရဲ့မိတ်ဆွေတွေထဲမှာကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေမှာအဲ့လိုအကေဆုံးသွားပြီဆိုရင်ကျွန်တော်တို့ဝမ်းနေရတယ်စိတ်မကောင်းဖြစ်ရတယ်ကျွန်တော်တို့မြည်ကြရတယ်ဒါတွေအားလုံးဟာဆွန်နတ်ဖြစ်တယ်အဲ့လိုဝမ်းနေတာအဲ့လိုမြည်ကြတာဒါကိုရှရီအတ်ကမတားဘူးခွင့်ပြုထားတယ်အဲ့လိုမြည်ကြလိုက်တယ်ဆိုရင်ကျွန်တော်ရဲ့ရင်ထဲမှာခံစားနေရတဲ့ခံစားချက်တွေကျွန်တော်ရဲ့နာကျင်မှုတွေကျွန်တော်ရဲ့ဝေဒနာတွေကျွန်တော်ရဲ့စိတ်ဖိစီးမှုတွေရောပါသွားတယ်ရောနေသွားတယ်မြည်ရင်အလ္လာဟ်ရှင်မြတ်တခင်ရင်ထဲမှာရှိတဲ့ခံစားချက်တွေကိုအလ္လာဟ်ဟာဟုတ်ပြီလားရှော့ချပေးလိုက်တယ်ဖယ်ထုတ်ပေးလိုက်တယ်ငိုခြင်းဟာဒါကောင်းတယ်ဒါပေမဲ့လေးသားတဲ့တန်တနာတော်ကရှင်အပေါင်းတို့ခင်ဗျာကျွန်တော်တို့ဗဇက်ကနေပြီးတော့မှမပြောသင့်မပြောအပ်တဲ့စကားတွေမပြောရဘူးကျွန်တော်တို့မပြောရဘူးဟုတ်ပြီလားဒီလောက်ဟုတ်ပြီလားငယ်ငယ်လေးပဲရှိသေးတယ်ဘယ်စောလိုက်လားဟုတ်ပြီလားအလ္လာဟ်ကခေါ်သွားတာနော်အလ္လာဟ်ကလူကောင်းတွေကိုပဲဘာလို့ခေါ်သွားနေတာလဲအဲ့ဒီလိုကျွန်တော်တို့စောရကတက်တဲ့စကားတွေဟုတ်ပြီလားမပြောသင့်မပြောအပ်တဲ့စကားတွေကျွန်တော်တို့ရဲ့ဗဇက်ကနေပြီးတော့မှမထွက်ရဘူးဘယ်သူမှစောတယ်ဆိုတာမရှိဘူးဟုတ်ပြီလားဘယ်သူအတွက်ဒီအချိန်ဟာသွားဖို့အတွက်အသင့်လျော်ဆုံးလေအရာဟာသူ့ဘဝမှာသူ့အတွက်ဒါအကောင်းဆုံးပဲအလ္လာဟ်တတ်မှတ်ထားတဲ့အချိန်မှာသူသွားလိုက်တာဒါသူ့အတွက်အကောင်းဆုံးအချိန်ပဲဒီတက်ပို့ပြီးတော့မှ10မိနစ်10စက္ကန့်သူနေမယ်ဆိုရင်ဒါသူ့အတွက်ဒါမကောင်းဘူးဒုညမှာနေခြင်းဟာဒါသူ့အတွက်မကောင်းဘူးသူ့ကိုတွားဖို့တော့အလ္လာဟ်တတ်မှတ်ထားတဲ့အချိန်မှာသူတွားလိုက်ရခြင်းဟာဒါသူ့အတွက်နဖူးစာကောင်းခြင်းဖြစ်တယ်လေးစားတဲ့သာသနာတော်ကရှင်အပေါင်းတို့ခင်ဗျာအဲ့တော့အခုလိုဆုံးသွားတဲ့အပေါ်မှာကျွန်တော်တို့အလွန်ကိုပဲခံစားရတယ်အဲ့တော့လေးစားတဲ့သာသနာတော်ကရှင်အပေါင်းတို့ခင်ဗျာကျွန်တော်တင်ပြချင်တာကဒီလိုဆုံးပါသွားတဲ့သူတွေကိုအလ္လာဟ်ရှင်မြတ်တခင်ကဘာအဆင့်ကိုပေးလဲဒီလိုဟုတ်ပြီလားနော်ပလိယောဂါနဲ့ဆုံးသွားတဲ့သူတွေကိုဟာဒီသ်တော်မှာကိုရမတ်ဆလ္လာလာဟ်အလိုင်ဝါဆလမ်မိန့်တော်မူတယ်အတ်တာအူနရှဟာဒတ်န်လီကုလ်မွတ်စလင်နော်ဒီလိုပလိယောဂါနဲ့ဒီလိုကပ်ဘေးယောဂါနဲ့တဲ့ကိုယ်မွတ်စလမန်တဦးတယောက်ကွယ်လုံးတည်ဆုံးသွားပြီဆိုလို့ရှိရင်အလ္လာဟ်ကသူ့ကိုရှဟီဒီရဲ့အစိမ်တန်းကိုအလ္လာဟ်ချီးမြှင့်တယ်ရှဟီဒီရဲ့အစိမ်တန်းကိုအလ္လာဟ်ပေးတယ်ရှဟီဒီဆိုတာဘသူကိုခေါ်လဲရှဟီဒီဆိုတာလေးစားတဲ့သာသနာတော်ကရှင်အပေါင်းတို့ခင်ဗျာတော်ကိုမြင့်မြတ်တဲ့ဒါတေခြင်းမျိုးတော်ကိုနဖူးစားကောင်းတဲ့တေခြင်းမျိုးဟာနော်ဒီလိုတေခြင်းမျိုးကိုမိမိသဘောမိမိဆန္ဒနဲ့မိမိဟာနေမိမိဖန်တီးယူလို့မရဘူးဒါအလ္လာဟ်ရှင်မြတ်တခင်ကမိမိချစ်တဲ့သူတွေမိမိနှစ်သက်တဲ့သူတွေမိမိဂျန်နတ်ပေးခြင်းတဲ့သူတွေကိုအလ္လာဟ်ကဒီလိုတေခြင်းတရားမျိုးအလ္လာဟ်ရှင်မြတ်တခင်ပေးခြင်းဖြစ်တယ်အဲ့တော့ဒီလိုပလိယောဂါနဲ့တည်တဲ့သူကိုရှဟီဒီရဲ့အကျိုးဆွာပြတယ်လို့ဟုတ်ပြီလားတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်မိန့်တော်မူတယ်နောက်ဟာဒီသ်တော်တရားမှာကိုရမတ်ဆလ္လာလာဟ်အလိုင်ဝါဆလမ်မိန့်တော်မူတယ်ဘာပြောလဲဆိုတော့အလ်မဘတူနရှဟာဒါဘိုက်ယောဂါနဲ့တိတ်ဆုံးတဲ့သူတဲ့အဲ့ဒီသူကိုလည်းအလ္လာဟ်ရှင်မြတ်တခင်ကရှဟီဒီရဲ့အကျိုးဆွာကိုချီးမြှင့်တယ်ဘိုက်ကယောဂါဆိုတာပါလေလေးသားတဲ့သာသနာတော်ကရှင်အပေါင်းတို့ခင်ဗျာဒီဘိုက်ထဲမှာရှိတဲ့ဥပမာနော်အဆိုင်ယောဂါဖြစ်ပြီးတော့မှစားတဲ့ဖြစ်ဒီကြောက်ကယောဂါတခြားဒီဘိုက်ထဲမှာရှိတဲ့ဒီကလီသားတွေရှိတယ်အဲ့ဒီကလီသားတွေကိုအချောင်းခံပြီးတော့မှဝမ်းပြီးလားဝမ်းအလုံးအကျုံပြီးတော့ဝမ်းနေသွားပြီးတော့မှအဆိုင်ကင်ဆာတွေဖြစ်ပြီးတော့မှစားတဲ့ဖြစ်ဥမာကြီးကင်ဆာတွေဖြစ်ပြီးတော့မှအဲ့လိုယောဂါတွေနဲ့အကယ်၍တဲ့လူတစ်ယောက်ကကွယ်လွန်သွားတယ်ဆိုလို့ရှိရင်အဲ့ဒီသူကိုလည်းအလ္လာဟ်အရှင်မြတ်တခင်ကရှဟီဒီရဲ့အစဉ်တန်းကိုချီးမြှင့်တယ်
အခုကျွန်တော်တို့ဖြစ်တဲ့ဒီကိုရိုနာဗိုင်းရပ်စ်ယောဂါအဲ့ဒီဗိုင်းရပ်စ်ယောဂါကြောင့်လူတယောက်ကဒီယောဂါကြောင့်အကေဆုံးသွားတယ်ဆိုရင်သူ့ရဲ့ကလေးစားတွေပျက်စီးသွားတယ်သူ့ရဲ့ကြောက်ကပ်တွေပျက်စီးသွားတယ်သူ့ရဲ့အသေးတွေပျက်စီးသွားတယ်သူ့ရဲ့နှလုံးပျက်စီးသွားတယ်သူ့ရဲ့လေးသားတဲ့သဒ္ဒနာတော်ကရှင်ပေါင်းတို့ကဘိုင်းထဲမှာရှိတဲ့ကလေးသားတွေပျက်စီးသွားရတယ်အဲ့လိုပျက်စီးသွားသည့်အတွက်ကြောင့်သူကဟုတ်ပြီလားနောက်တစ်ခုရှိဒီရဲ့အစဉ်တန်းကိုထည့်ရတာကဘာလဲလေးသားတဲ့သဒ္ဒနာတော်ကရှင်ပေါင်းတို့ခင်ဗျာဘိုက်ကဝေဒနာကြောင့်တဲ့ဘသူကအလအမိခံသွားလဲအဲ့ဒီသူကရှိဒီရဲ့အစဉ်ရတယ်ဒီလောက်ပဲလားမဟုတ်ဘူးကျွန်တော်တို့ဟာဒီသ်ကိုလေ့လာမယ်ဆိုရင်တွေ့ရလိမ့်မယ်နောက်တနေရာမှာကိုရမဆလလာအလိုင်ဝါဆလမ်မိတ်တော်မူတဲ့အလ်မောတူဘီဒါအစ်ဆုလီရှဟာဒတ်န်အလ်မောတူဘီဒါအစ်ဆုလီအချင်းတို့တအုပ်တယောက်ဟာတဲ့အဆုတ်ရဲ့ယောဂါကြောင့်အဆုတ်ယောဂါဆိုတာကအခုကျွန်တော်တို့ဒီလူတယောက်ကကိုရိုနာဗိုင်းရပ်စ်ဖြစ်သွားတယ်ဆိုရင်သူအဆုတ်ပျက်စီးသွားတယ်တဲ့ဒီနေ့စေတိပညာရှင်တွေပြောတယ်သူရဲ့အဆုတ်ကလုံးဝပျက်စီးသွားတယ်တဲ့အဆုတ်တစ်ခုလုံးကိုဟုတ်ပြီလားဒီပိုးကကိုက်လိုက်တယ်ဖျက်ဆီးလိုက်တယ်ဆိုပြီးတော့မှပြောတယ်ဟာဒီစ်မှာကိုရမဆလလာအလိုင်ဝါဆလမ်မိတ်တော်မူတဲ့ဘီဒါအစ်ဆုလီဟုတ်ပြီအူရဒူမှာအရာကိုစစ်လို့ခေါ်တယ်စစ်ကီဘီမာရီဖေဖရုံကီခရာဘ်ဟိုနီကီဘီမာရီफेफड़े की खराब होने की बीमारी और असो योगा ने रे कोई लोग ने दूध अरी दूगो ले शरीयत का शहीदी अचूसवाब को छिन्ने ठेरे लेदा दे तदना तो काशे पाउनो खमिया अगु चनरो जी दी कोरोना वायरस ने सोंदवारे दूटिया अरी दूटिया का तोम्यो दो शहीदी ठेमा अचूवेने तोम्यो तोंसा तखुगा पले योगा ने तेरा नॉटखुगा बाई योगा ने तेरा नॉटखुगा असो योगा ने तेरा और तुम पंजाब ने अबिला शहीदी असिन डांगो अल्लाह शमेत खेंगा ठुदुरी को पे बिरोमा अल्लाह मिमी अबिला थांगो खोयु द्वारा फिटे लिजा दे तदना तो काशे पाउनो खमिया अरी जामलो चंदोदरी फेते यामे गाय अफे गाय अमी गाय अको गाय नी गाय माओ अबिला सादे फे गाय ता गा टू सादे फे लिजा दे तदना तो काशे पाउनो खमिया दी योगा ने सोंदवारे और तुरु दरी सोंदवारा गा मैंने दुनिया में तुरु तम्मत ठारे रोजी तुरु सादाले बी तुरु तम्मत ठारे अबिल नियम अटाइना तुरु निदवाले बी अल्लाह का तुरु को बे पौंदा ने खोबुशीले अरी पौंदा ने अल्लाह खोदवारा बे नियम खोदवाबुशीले अरी मेजी बमा अल्लाह का तुरु को खोदवारा और अरी बमा चनरु दरी हासरुशी बाफी नियम माले चेनन नियम में अल्लाह का तुरु को यो तमा मौत को अल्लाह शमित की छिमिता मुबू अल्लाह का तुरु को छिमित मौत का बा मौत ले लिजा दे तना तो काशे पाउनो खमे शहीदी मौत तरोगु म्ये मारे मौत तरोगु अबिला चिनुदिया कौने नितसिया कौने मौत अरिलो तेजिम्यो लिजा दे तदना तो काशे पाउनो खबा चनरो टावा में हजरत खालिद बिन वलीद रहमतुल्लाहि अलैहि अबिला नो तमने में सल्लल्लाहु अलैहि वसल्लम असहाब दोरी अमीर लुलु शहादत के मौत पे भालु अल्लाह से में तकिए ठनो बागानी टांगे रे हजरत खालिद बिन वलीद अबिला तू बाम फिखे बुले अब सिन्ये बिमो मा काफिरिने सिठोइने अल्लाह में तो तू मखंगे बू लिजा दे तदना तो काशे पाउनो खबा डाबी में तू हाँ सीधना मांकान ज़वाने फ्यूसिन ज़वाने अल्लाह शिमे तकिए ठनो बामा शहादत के तेजिंगो टाउ खंगे रे पोमारे नो निदा दे तदना तो काशे पाउनो खबा बेदू मसू हजरत खालिद बिन वलीद रदियल्लाहु ताला अन्हु तखिमे मबू मीदू मसू मिमी सीधना फ्यूसिन ज़वाने डिगे को अल्लाह को छिप बीरो मा दी शहादत के मौत को अल्लाह के टाउ में सुई कुरमे सल्लल्लाहु अलैहि वसल्लम में डोमुरे मन सअलल्लाह अश-शहादत बिसिद्क़िन बल्लगल्लाहु मनाज़िल अश-शुहदा व इम्मा तअला फिराशिही अल्लाह ठनो बागानी बिरोमा शहादत शहीद फिर बिरोमा तेबोट बदुगारे अमेराई लुलु हबीला नरोना फ्यूसे ज़वाने दुआ टाउले अरिदु गोरे अल्लाह शमेत तखेंगा मनफे क़यामत नी मा शुहदाई असिंदांगो अल्लाह छिमने बेर अके तू हा एया बोमा बे सोना दी फेबाजी अके तू हा योगा खुदगु जाओ एया बोमा बे तू सोना दी फेसपा दे अल्लाह का तू को बालो पे माले मनफे तू को शहीदी असिंदांगो अल्लाह शमेत तखे छिमने मा फेते रे और लिदा दे तदना तो काशे पाउनो खमिया अकेवी चनरो ये नो सुनुता जेनी रेगा नी बिरोमा मेसुदी रेगा नी बिरोमा एलो सोनवारा को चनरो चाया में तिया में सुई चनरो बालो यामले चनरो अलो तियारा ने चनरो हबीला हरे चनरो बालो चाले चनरो अरिपमा सिमकाउ फि चारे और दुआ सुरे इन्ना लिल्लाहि व इन्ना इलैहि राजिऊन चनरो वाने या तखु चोंडु या बिसरुशी चनरो दरिपमा शरीयत का तम्मते दी दुआ सोजे सुन्नत फिदे इन्ना लिल्लाहि व इन्ना इलैहि राजिऊन दी दुआ गोगा चनरो वने रे दूरी गो चनरो सिमकाउ फिने रे दूरी गो अबिला सेकुता मु नकु फेनी रे चनरो टीमा सेकुता मु नखु यानी रे दी दुआ गोगा चनरो दरी गो सेकुता मु नखु पेनी रा फिदे अबिला शेखुल अरब वल अजम हजरत मौलाना शाह हकीम मोहम्मद अख्तर साहब रहमतुल्लाहि अलैहि टेम्यारे चनरो रे नो वने दिया चिकवे दिया चनरो ए मटा उ सौना भी सुनाने चनरो फले रे दी दुआ इन्ना लिल्लाहि व इन्ना इलैहि राजिऊन
alorsကျွန်တော်တို့အဲ့ဒီသွားလေးဖတ်လိုက်တာနဲ့တဲ့ကျွန်တော်တို့တည်းဟုတ်ပြီလားနော်ကုစားမှုနှစ်ခုရသွားတယ်အဲ့ဒီတစ်ခုကဘာလဲအင်နာလ illah မောချအိကဟုတ်ပြီလားအလ္လာဟ်ရှင်မြတ်သာသာလီဟုတ်ပြီလားအရာဝတ္ထုအားလုံးကိုပိုင်တာဖြစ်တယ်အင်နာလ illah ကပြောနေတာတဘောကကျွန်တော်အဖေကျွန်တော်မပိုင်ဘူးကျွန်တော်အမေကျွန်တော်မပိုင်ဘူးကျွန်တော်ဇနီးကျွန်တော်မပိုင်ဘူးကျွန်တော်သားသမီးကျွန်တော်မပိုင်ဘူးကျွန်တော်အကိုကျွန်တော်ညီစသဖြင့်ဟုတ်ပြီလားအရာအားလုံးကျွန်တော်မပိုင်ဘူးပြီလားပိုင်တာအလ္လာဟ်ရှင်မြတ်တခင်ပဲဖြစ်တယ်အဲ့တော့ပိုင်တာအလ္လာဟ်ရှင်မြတ်တခင်ပဲဖြစ်တယ်လို့ပြောကြတဲ့ကူကလေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့သိရမယ်ဘာသိရမလဲဆိုတော့ပိုင်ရှင်ကမိမိပိုင်တဲ့ပစ္စည်းကိုကြိုက်တယ်လို့သူ့အနေနဲ့သုံးဆွဲခွင့်ရှိတယ်ကြိုက်တယ်လို့သူ့အနေနဲ့လုပ်ခွင့်ရှိတယ်ဟုတ်ပြီလားဥပမာနော်ကျွန်တော်ကိုလူတယောက်ကလာပြီးတော့မနိုင်လေးတစ်လုံးကျွန်တော်ကိုဟုတ်ပြီလားပိုင်ရှင်လို့ဖြစ်တဲ့သူကလာပြီးတော့ခဏယူထားဆိုပြီးတော့မှကျွန်တော်ကိုနိုင်လေးတစ်လုံးပေးထားတယ်အဲ့တော့အဲ့နိုင်လေးတစ်လုံးကိုတလားနေပြီးတော့ပဲဖြစ်ဖြစ်တို့မို့တနည်းနေပြီးတော့ပဲဖြစ်ဖြစ်ကျွန်တော်ရဲ့မိတ်ဆွေကကျွန်တော်ကိုအနှင်းထားတဲ့သူကလာပြီးတော့မှပြန်တောင်းမယ်ဆိုလို့ရှိရင်အဲ့ဒီသူကိုကျွန်တော်စိတ်ဆိုးလို့ရမလားနော်အဲ့ဒီသူကိုကျွန်တော်ပြဿနာရှာလို့ရမလားမဟုတ်ဘူးလေဘယ်စိတ်ဆိုးလို့ရမလဲဘယ်လိုပြဿနာရှာလို့ရမလဲသူပြန်လာတောင်းပြီဆိုရင်ကျွန်တော်ပေးရမှာပေါ့ပေးပြီးတော့ကျွန်တော်သူ့ကိုကျေးဇူးတော်တင်ရအောင်မယ်ခင်ဗျာကျွန်တော်ကိုတလားတိတိဒါမို့တနည်းတိတိခင်ဗျာကျွန်တော်ကိုဒီနိုင်လေးကိုဝှခွင့်ပေးထားတယ်ခင်ဗျာပစ္စည်းလေးကိုကျွန်တော်ကိုသုံးဆွဲခွင့်ခင်ဗျာပေးထားတယ်အဲ့တော့ကျွန်တော်သူ့ကိုဘာလုပ်ရမှာလဲကျေးဇူးတင်ရမှာနော်အဲ့ဒီတိုင်းပဲလေးသားတဲ့တန်ត្រတော်ကရှင်ပေါင်းတို့ခင်ဗျာအလ္လာဟ်ကကျွန်တော်တို့တွေကိုအချိန်အတိုင်းအတာတစ်ခုထိကျွန်တော်တို့တွေကိုကျွန်တော်တို့ရဲ့မိဘကျွန်တော်တို့ရဲ့ဇနီးသားများနဲ့ကျွန်တော်တို့ရဲ့ဆွေမျိုးသားချင်းနဲ့ကျွန်တော်တို့ရဲ့ချစ်ခင်ရတဲ့သူတွေနဲ့ကျွန်တော်တို့တွေကိုအလ္လာဟ်ရှင်မြတ်တခင်ထားရတယ်အဲ့တော့အချိန်အတိုင်းအတာတစ်ခုပြီးသည့်နောက်မှာအလ္လာဟ်ကဟောပြီလားနော်ကျွန်တော်ရဲ့မိတ်ဆွေကျွန်တော်ရဲ့ဆွေမျိုးသားချင်းကျွန်တော်ရဲ့မိသားစုဝင်တဲ့ကနေပြီးတော့မှတဦးတယောက်ကိုအလ္လာဟ်ကခေါ်သွားပြီဆိုလို့ရှိရင်ကျွန်တော်ဆေးဆိုးလို့ရမလားကျွန်တော်ဟောပြီလားနော်ကျွန်တော်ဗဇက်ကနေပြီးတော့မှပေါက်ကြီးကရှောက်ပြောလို့ရမလားလေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာမရဘူးအဲ့ဒီအတိုင်းပဲနော်ကျွန်တော်တို့တည်းရဲ့ဒီဘဝတတန်ဒါအလ္လာဟ်ပိုင်တာအဲ့ဒီကြောင့်မလို့ကျွန်တော်မိမိကိုယ်ကိုမိမိအဆုံးစီရင်လို့မရဘူးကိုတက်တေလို့မရဘူးတိုက်ပေါ်ကခုံချပြီးတော့တေလို့မရဘူးဇွဲချိုးချပြီးတေလို့မရဘူးအစိတ်တောက်ပြီးတေလို့မရဘူးမိမိကိုယ်ကိုမိမိဓာတ်နဲ့ထိုးပြီးတော့စားတဲ့ဖြစ်မိမိကိုယ်ကိုမိမိအဆုံးစီရင်လို့မရဘူးမကြောက်ရတဲ့အကြောင်းရင်းကဘာလဲကျွန်တော်တို့မပိုင်လို့ပဲကျွန်တော်တို့ရဲ့ပိုင်ရှင်ကဘာလို့လဲအလ္လာဟ်ဖြစ်တယ်လေးသားတဲ့တသနာတော်ကရှင်ပေါင်းတို့ခင်ဗျာဒီအာယတ်ရဲ့ tafsir မှာဟကီမုလ်အွမ်မတ်မုဂျဒ်ဒ်မီလတ်မောလာနာရှာအရှရဖ်အလီဆာဘ်ထာနူရီရဟမတ်လာဟီအလိုင်ဥပမာလေးတစ်ခုတင်ပြပြီးတော့မှကျွန်တော်တို့တွေကိုဆုံးမတယ်သူဥပမာလေးဘာပေးလဲဆိုတော့တတိတယောက်ကတဲ့သူ့အိမ်မှာဘီလိုလေးတစ်လုံးဝယ်လာတယ်အဲ့ဒီဘီလိုတစ်လုံးမှာအကန့်နှစ်ကန့်ပါတယ်တဲ့အပေါ်အကန့်နဲ့အောက်အကန့်အဲ့တော့အဲ့ဒီအကန့်နှစ်ကန့်ပါတဲ့ဘီလိုလေးမှာသူဘာလုပ်လဲဆိုတော့သူ့ပစ္စည်းတွေသူတင်ထားတာပေါ့ဗျာအဲ့တော့အဲ့ဒီမှာသူကပဈေးတွေကနေပြီးတော့မှနော်လက်ဖေးပကံလုံးလေးဒရာစင်သူ့ဝယ်လာတယ်အဲ့ဒီလက်ဖေးပကံလုံးလေးဒရာစင်ဝယ်လာပြီးတော့မှသူဘာလုပ်လဲဆိုတော့သူ့အိမ်မှာရှိတဲ့အခန်းစီကိုပြောလဲသွားဒီပကံလုံးဒီဒရာစင်တဘောက12လုံးအဲ့ဒီ12လုံးကိုဘီရိုရဲ့ဒုတိယအကန့်မှာထားလိုက်ဘီရိုရဲ့အောက်အကန့်မှာထားလိုက်ဆိုပြီးတော့မှသူ့အနေနဲ့သူ့ရဲ့အိမ်မှာရှိတဲ့အလုပ်သမားကိုပြောလိုက်တယ်အိမ်မှာရှိတဲ့အလုပ်သမားကတထေးဝယ်လာတဲ့ဒီလက်ဖေးပကံလုံးလေးဒရာစင်12လုံးကိုယူပြီးတော့မှဘီရိုရဲ့အောက်အကန့်မှာထည့်ထားလိုက်တယ်အဲ့လိုထည့်ထားပြီးတော့တနေ့လောက်နေတော့တထေးလုပ်တဲ့လူကသူ့ရဲ့အလုပ်သမားကိုပြန်ခေါ်တယ်ပြန်ခေါ်ပြီးတော့မှသူ့အလုပ်သမားကိုဘာပြောလဲဆိုတော့ဘီရိုထဲမှာလေမင်းကတင်ခိုင်းနေဟုတ်ပြီလားပကံလုံး12လုံးရှိတယ်မလားအဲ့ဒီပကံလုံး12လုံးတဲကနေပြီးတော့မှတစ်လုံးကိုယူပြီးတော့မှအောက်အကန့်ကနေပြီးတော့မှအပေါ်အကန့်မှာထားလိုက်ဆိုပြီးတော့ပြောတော့တဲ့အဲ့ဒီမှာအလုပ်သမားကဟုတ်ပြီတထေးကိုစောရကတက်တယ်ဟာပကံလုံး12လုံးတနေရာထဲမှာသူ့ဟာသူရှိနေတာအဲ့တော့ဘာဖြစ်လို့အဲ့ဒီတွေကနေပြီးတော့မှပကံလုံးတစ်လုံးကိုယူပြီးတော့မှအပေါ်မှာထားရမှာတော့အဲ့တော့တထေးလုပ်တဲ့လူကပြောတယ်ဘီရိုငါပိုင်တဲ့ဘီရိုထဲမှာရှိတဲ့အကန့်နှစ်ကန့်လုံးကလည်းငါပိုင်တာတခါပြန်ပြီးတော့အဲ့ဒီဘီရိုထဲမှာရှိတဲ့ခွက်တွေကလည်းဒါငါပိုင်တဲ့ခွက်တွေအဲ့တော့မင်းကလည်းငါရဲ့ကြုံငါအင်ရလို့တမမင်းကဘာစောတကတက်နေတာလဲဘာမေးနေတာလဲငါပြောတဲ့အတိုင်းပဲမေးလို့ဆိုပြီးတော့မှတထေးလုပ်တဲ့လူကတဲ့အဲ့ဒီသူ့ရဲ့ကြုံကိုသူအဲ့လိုပြောလိုက်တယ်ပြောလိုက်တော့အဲ့ဒီကျုံကဘာလို့လဲဆိုတော့ဟုတ်ပါတယ်တတိပြောတဲ့အတိုင်းပါပဲကျွန်တော်ဆောင်ရွက်ပါမယ်ဆိုပြီးတော့မှဘီရိုတက်ဖိပြီးတော့မှဘီရိုထဲမှာဟုတ်ပြီအောက်အကန့်မှာရှိနေတဲ့ပကံဆက်လုံးတွေကနေပြီးတော့မှပကံလုံးတစ်လုံးကိုယူပြီးတော့မှအပေါ်မှာတင်လိုက်တယ်အပေါ်မှာတင်ပြီးတော့မှသူ့ရဲ့တတိကိုသူပြန်လာပြီးတော့မှသူ့အနေနဲ့ဟုတ်ပြီလားရှောက်တင်နေဘာပြောလဲဆိုတော့တတိပြောတာကတော့မှန်းနေဘီရိုလည်းတတိပဲပိုင်တာဘီရိုထဲမှာရှိတဲ့အကန့်လုံးကလည်းတတိပဲပိုင်တာဘီရိုထဲမှာရှိတဲ့ခွက်တွေကလည်းတတိပဲပိုင်တာအဲ့တော့ကျွန်တော်ကလည်းတတိရဲ့ကျုံဖြစ်တယ်ဒါပေမဲ့အခုကျွန်တော်ဟုတ်ပြီလားဒီဘီရိုထဲကနေပြီးတော့မှအောက်အကန့်ကနေအပေါ်အကန့်ကိုပကံလုံးတစ်လုံးကိုကျွန်တော်ဟုတ်ပြီရွှေ့တဲ့အချိန်မှာပကံလုံးနေစင်မကောင်းဖြစ်နေတယ်
ဟုတ်ပြီလားဘာဖြစ်လို့လဲသူတို့ကတနစ်တိတိဟုတ်ပြီတနေရာထဲမှာနော်အတူတူစူးစူးစီစီနေလာကြတာတယောက်နဲ့တယောက်ဟုတ်ပြီလားမဟာဘတ်ဖြစ်နေပြီတယောက်နဲ့တယောက်ချစ်ခင်မှုတွေဖြစ်နေပြီတန်ရောစင်တွေဖြစ်နေပြီအခုမှဒီပကံလုံးတစ်လုံးလေးကိုတိတက်ခွဲယူပြီးတော့မှအပေါ်မှာထားလိုက်တော့ဒီပကံလုံးကအခုစင်မကောင်းဖြစ်နေတယ်ဆိုပြီးတော့မှတထေးလုပ်တဲ့လူကိုသူ့အနေနဲ့လားတင်ပြတော့တထေးကဘာပြောလဲဆိုတော့ဒါတဲ့ဒီအပေါ်အကန့်ကနေပြီးတော့မှအောက်အကန့်ကိုငါတင်လိုက်တယ်ဆိုတာဒါသူတို့ကငါကအမြဲတစေအတွက်ဟုတ်ပြီလားခွဲထားလိုက်တာမဟုတ်ဘူးအောက်အကန့်မှာရှိနေတဲ့ခွက်တွေကိုလည်းနောက်တစ်ဖြည်းဖြည်းနဲ့ငါအပေါ်ကိုပဲတင်ပါဆိုပြီးတော့မှတင်ပြအဲ့ဒါလေးကိုဥပမာအနေနဲ့တင်ပြပြီးတော့မှဟာကီမုလ်အွမ်မတ်မူဂျာဒီဒ်မီလတ်မောလာနာရှာအရှရဖ်အလီဆပ်ထာနဝီရာဟမတ်လာအလိုင်ကကျွန်တော်တို့တွေကိုဘာပြောပြလဲဆိုတော့လေးစားတဲ့တသနာတော်ကရှင်ပေါင်းတို့ခင်ဗျာဒီတိုင်းပဲတဲ့ဒီဒုနီယာနဲ့အာခရတ်ဆိုတာလေဒါအလ္လာဟ်အရှင်မြတ်တခင်ပိုင်တဲ့ဘီရိုကြီးတစ်ခုပဲဖြစ်ပါတယ်တဲ့နော်မိုးကောင်းငင်အောက်မှာရှိတာဒီဒုနီယာအဲ့ဒီဒုနီယာကတော့အောက်အကန့်ဖြစ်တယ်တဲ့မိုးကောင်းငင်အပေါ်မှာရှိတယ်အာခရတ်အဲ့ဒီအာခရတ်ကတော့လေးစားတဲ့တသနာတော်ကရှင်ပေါင်းတို့ခင်ဗျာဘီရိုရဲ့အပေါ်အကန့်ဖြစ်တယ်တဲ့အဲ့တော့နော်အလ္လာဟ်ရှင်မြတ်တခင်ကဒီကနေ့ကျွန်တော်တို့တွေကအောက်မှာမိသားစုတွေနဲ့တစုတစည်းနဲ့ထားရတယ်နော်အချိန်အတိုင်းအတာတစ်ခုဟုတ်ပြီလားရောက်သွားပြီဆိုရင်အလ္လာဟ်ရှင်မြတ်တခင်ကအဲ့ဒီအောက်အကန့်တွေကနေပြီးတော့မှအချို့တော်သူများကိုအပေါ်ကိုအလ္လာဟ်ရှင်မြတ်တခင်ခေါ်ယူလိုက်တယ်အပေါ်ကိုခေါ်ယူလိုက်တဲ့အချိန်မှာကျွန်တော်တို့တွေဥစားပထမတွေးရမှာကလေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာငါတို့ရဲ့အဖေငါတို့ရဲ့အမေငါတို့ရဲ့ဟုတ်ပြီလားနော်ပြီလားငါရဲ့မိန်းမငါယောက်ျားနော်ငါသားသမီးငါရဲ့အကိုငါမောင်စသဖြင့်ငါတို့ကိုခွဲပြီးတော့မှသွားလိုက်ပြီးဆိုပြီးတော့မှကျွန်တော်တို့ဝမ်းနေကြတယ်စိတ်မကောင်းဖြစ်ကြတယ်အဲ့တော့အဲ့ဒီဝမ်းနဲ့စိတ်မကောင်းကျွန်တော်တို့ဖြစ်ကြတာကျွန်တော်တို့သဘောပေါက်ပါအဲ့ဒါကျွန်တော်တို့တွေကိုထားဝရထားပါစေအမြဲတမ်းအလ္လာဟ်ကခွဲလိုက်တာမဟုတ်ဘူးဒီခွဲခွာရတဲ့ခွဲခွာမျိုးကအာရဇီလို့ခေါ်တယ်ခိတ္တခဏခွဲခွာခြင်းပဲဖြစ်တယ်ဒါအီမီလို့ခေါ်တယ်အမြဲတစေခွဲခွာရတဲ့ခွဲခွာခြင်းမျိုးမဟုတ်ဘူးအင်ရှာအလ္လာဟ်တာလာအလ္လာဟ်ရှင်မြတ်တခင်ကတဖြည်းဖြည်းနဲ့ကျွန်တော်တို့တွေအားလုံးကိုအလ္လာဟ်ကဘာလို့မှလဲအပေါ်ကိုပဲအလ္လာဟ်ရှင်မြတ်တခင်ကခေါ်ယူมาဖြစ်တယ်အပေါ်ကိုပဲကျွန်တော်တို့တွေသွားရမယ်ကျွန်တော်တို့တွေကဒီဒုနီယာလောကကြီးမှာခိတ္တခဏဟုတ်ပြီလားနော်ကျွန်တော်တို့တွေကဧည့်သည်ဖြစ်နေလာကြတာဖြစ်တယ်အမှန်တကယ်ကျွန်တော်တို့တွေရဲ့နေရာထားနေအစ်စ်ကဟောတော့ဗမာလဲဒါအပေါ်ပဲဖြစ်တယ်ကျွန်တော်တို့တွေဘယ်ရလာတာလဲအပေါ်ကနေလာတာအဲ့တော့ပြန်ရင်လည်းဘယ်ကိုပြန်မှလဲအပေါ်ကိုပြန်မှအဲ့ဒီကြောင့်မလို့အဲ့ဒါအလ္လာဟ်ရှမတ်တခင်ကကျွန်တော်တို့တွေကိုတူးချင်းဒီအလ္လာဟ်ရှမတ်တခင်ကခေါ်သွားနေတယ်အဲ့တော့ခေါ်သွားပြီးတော့မှအလ္လာဟ်ကကျွန်တော်တို့တွေကိုထားပါစေဝေးကွာအောင်အလ္လာဟ်လုပ်လိုက်တာမဟုတ်ဘူးအင်ရှာအလ္လာဟ်တာအာလာမနေ့ကကျွန်တော်တို့အားလုံးအာခရတ်မှာဂျန်နတ်မှာပြန်ပြီးတော့မှစုံစည်းရမှာဖြစ်တယ်ကျွန်တော်တို့စူးစီးရမှာဖြစ်တယ်အဲ့ဒီကြောင့်မလို့ကျွန်တော်တို့တွေဒီခိတ္တခဏခွဲခွာရတဲ့အချိန်တွေမှာကျွန်တော်တို့ခံစားရတယ်စိတ်မကောင်းဖြစ်ရတယ်အဲ့တော့အဲ့ဒီခံစားရတဲ့စိတ်မကောင်းဖြစ်ရတဲ့အချိန်မှာကျွန်တော်ဘာလုပ်ရမှာလဲကျွန်တော်ဆဘရလုပ်ရမယ်ဆဘရလုပ်ရင်ဘာရမလဲကုရ်အာန်မှာအလ္လာဟ်ပြောတယ်အင်နല്ലാဟမအဆာဘီရင်ဆဘရဒီခံခြင်းတရားလက်ကင်ထားတဲ့သူများနဲ့ငါအလ္လာဟ်ရှိတယ်လို့အလ္လာဟ်ပြောတယ်ဆဘရလုပ်ရင်အလ္လာဟ်ရမယ်အဲ့ဒီကြောင့်မလို့လေဟဇရတ်အဗ်ဒူလာဘင်အဘာစ်ရဒီအလ္လာဟူတအာလာအန်ဟူမာတခင်ကိုလူတယောက်ကသူ့အဖေဆုံးသွားတဲ့အချိန်မှာဟာဇတ်အဘာစ်ရဒီအလ္လာဟူတအာလာအန်ဟူတခင်ဆုံးသွားတဲ့အချိန်မှာလာပြီးတော့မှတာဇီယတ်လုပ်တယ်လူတွေဆွာပါတွေအများကြီးလာပြီးတော့မှအားပေးတဲ့စကားနှစ်သိမ့်တဲ့စကားဖြစ်သိမ့်တဲ့စကားပြောပေးတယ်ဟာဇတ်ဟောဘီအဗ်ဒူလာတိတ်ပြီးတော့မှသူ့မှာသူ့ရဲ့ဝမ်းနဲ့မှုချေကွဲမှုမရော့သွားဘူးဘယ်အချိန်မှာသူ့ရဲ့ဝမ်းနဲ့မှုသူ့ရဲ့စိတ်မကောင်းဖြစ်မှုကရော့သွားလဲဆိုလို့ရှိရင်တဲ့ဟောဘီတော်သားဆွာပါကြီးတပါဟောဘီသူ့ကိုလာပြီးတော့မှစကားလေးတစ်ခုပြောလိုက်တယ်အဲ့ဒီစကားလေးတစ်ခုပြောလိုက်တဲ့အပေါ်မှာသူ့ရဲ့စိတ်ကတော်ကိုဟောဘီလာအေးချမ်းသွားတယ်သူ့ရဲ့ဝေဒနာသူ့ရဲ့ခံစားရတဲ့ခံစားချက်တွေဟာဆိုလို့ရှိရင်ပြေပြောက်သွားတယ်တဲ့အဲ့ဒီဆွာပါကြီးကသူ့ကိုဘာပြောလဲဆိုတော့ဟောဘီလာအဗ်ဒူလာဘင်အဘာစ်တဲ့ဘာပြောလဲဆိုတော့မင်းအပါကအခုဆုံးသွားတာအခုဘယ်ကိုသွားလိုက်တာလဲဟောဘီလာမင်းအပါကိုခေါ်သွားတာကရဘ်ဘာနော်အလ္လာဟ်ရှင်မြတ်တခင်ကခေါ်သွားတာမင်းအပါကမင်းကိုဟောပြီလားဒုနီယာမှာထားပြီးတော့မှအလ္လာဟ်ရှင်မြတ်တခင်ရဲ့ထံတော်ဘာကိုပြန်သွားတာအဲ့တော့မင်းအပါအတွက်မင်းကပိုတာမြတ်လားအလ္လာဟ်ကပိုတာမြတ်လားအဲ့တော့သူကဘာပြောလဲဆိုတော့ဟဇရတ်အဗ်ဒူလာဘင်အဘာစ်ကကျွန်တော်အပါအတွက်ဟောပြီလားအလ္လာဟ်ကပိုတာမြတ်တာပေါ့အလ္လာဟ်ကအရဟမူရာဟီမင်ဖြစ်တယ်ကျွန်တော်အပါကိုကျွန်တော်ချစ်တာတဲ့ကျွန်တော်အပါကိုကျွန်တော်ဟောပြီလားလေးစားတာတဲ့နော်ကျွန်တော်အပါပေါ်မှာဟောပြီလားကျွန်တော်ရဲ့စိတ်ဆန္ဒရှိတာတွေအစာပေါင်းများတော့အလ္လာဟ်ကကျွန်တော်ရဲ့အပါကိုတနာတာအဲ့ဒီကြောင့်လို့အလ္လာဟ်ကကျွန်တော်ရှိမှရှိတာတဲ့အလ္လာဟ်ရဲ့ထံတော်ဘာကိုပြန်သွားတာဒါပိုကောင်းတာပေါ့အဲ့တော့အဲ့ဒီမှာအဲ့ဒီဆွာဟာဘီကြီးကသူ့ကိုဆက်ပြောတယ်ဒီတိုင်းပဲတဲ့အဲ့တော့ဒုနီယာမှာလည်းမင်းအခုကြံခဲ့တယ်မင်းအပါကတော့အလ္လာဟ်ရဲ့ထံတော်ဘာကိုပြန်သွားပြီအဲ့တော့မင်းကနောက်တစ်ခုထပ်မင်းဒီဒုနီယာမှာမင်းအပါရှိနေတာထက်မင်းအလ္လာဟ်ကိုရလိုက်တာဘယ်ဟာကပိုကောင်းလဲ
တဘောအပါကိုမလိုချင်လားအလ္လာဟ်ကိုလိုချင်လားအဲ့တော့ဟဇရတ်အဗ်ဒူလာဘင်အဘာစ်ကဘာပြောလဲဆိုတော့ကျွန်တော်အလ္လာဟ်ကိုလိုချင်တာပေါ့အဲ့တော့ဒီဆာဟာဘာကြီးကပြောတယ်ကုရ်အာန်မှာအလ္လာဟ်ပြောနေတယ်အင်နလ္လာဟ်မအဆာဘီရင်မင်းအပါမဆုံးသွားတဲ့အပေါ်မှာအသင်စင်မကောင်းဖြစ်နေတယ်ဝမ်းနေနေတယ်အဲ့ဒီပေါ်မှာအသင်ဆဘရလုပ်လိုက်အသင်ဟာမြေကြီးပေါ်မှာဘယ်သူကိုရမှာလဲအလ္လာဟ်ကိုရမှာအသင်အပါကဒုနီယာကနေပြန်သွားပြီးတော့မှမိုးကောင်းကင်ပေါ်မှာအလ္လာဟ်ကိုရတယ်အသင်ကမြေကြီးပေါ်မှာဆဘရတိခန့်ခြင်းတရားကိုလက်ကင်ပြီးတော့မှအသင်ကဘယ်သူကိုရမှာလဲအလ္လာဟ်ကိုရမှာဒီစကားကိုလေတဲ့ဟဇရတ်အဗ်ဒူလာဘင်အဘာစ်ရဒီအလ္လာဟူတာအာလာအန်ဟူမှာတခင်ကကြားလိုက်ကိုလေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာသူ့ရဲ့ဝေဒနာတွေသူ့ရဲ့စေမကောင်းဖြစ်မှုတွေသူ့ရဲ့ခံစားမှုတွေအားလုံးဟာဆိုလို့ရှိရင်ပြေတောက်သွားတယ်ယုံနေသွားတယ်ဆိုပြီးတော့မှသူ့အနေနဲ့တင်ပြတယ်အဲ့တော့ကျွန်တော်အနေနဲ့တင်ပြချင်တာကလေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့ရဲ့ဒီနေ့အဖေအမေကျွန်တော်တို့ရဲ့ညီကိုမတော်မဆွေမျိုးသားချင်းဇနီးသားများတွေကနေပြီးတော့မှမိသားစုတွေကနေတဦးအလားမိခံပြီးတော့မှအကျေပြန်သွားတယ်ဆိုရင်ကျွန်တော်တို့တပတ်ပေါက်မှာအလ္လာဟ်ရဲ့ထံတော်ဘာကိုသူပြန်သွားတာအဲ့တော့ငါတို့ ਨੇ အမြဲတည်းအတွက်သူခွဲသွားတာမဟုတ်ဘူးငါတို့ ਨੇ ခိတ္တခဏခွဲသွားတာငါတို့လည်းတနေ့အကုန်လုံးတဦးပြီးတဦးအလဲချငါတို့ပြန်ရမှာပါဆိုတဲ့အဲ့ဒီအတိကျွန်တော်တို့မရှိဘူးလို့တဲ့အဲ့တော့အလ္လာဟ်ပိုင်နဲ့ဟုတ်ပြီလားကျွန်တော်တို့တွေကိုအလ္လာဟ်ကြိုက်တဲ့အချိန်မှာအလ္လာဟ်ရဲ့ထောင်တော်ဘာကိုအလ္လာဟ်ပြန်ခေါ်ယူလို့ရတယ်အဲ့ဒါအင်နလ္လာအင်နာလ illah ရဲ့ကျွန်တော်တို့တွေကိုပထမဦးဆုံးပေးတယ်ဟုတ်ပြီလားဒါစေကုသမှုပဲဖြစ်တယ်အဲ့ဒုတိယကကျွန်တော်တို့တွေကိုကျွန်တော်တို့ဟုတ်ပြီလားဆိုလိုက်တဲ့နော်ဝမ်းနေပြီဆိုရင်ကျွန်တော်တို့စင်မကောင်းဖြစ်ပြီဆိုရင်ကျွန်တော်တို့ဆိုလိုက်တဲ့ဒီစာသားကလေးကနေပြီးနောက်တစ်ခုကျွန်တော်တို့တွေကိုဘာသင်ခန်းသာပေးလဲဆိုတော့အင်နာအီလိုင်ဟီရာဂျီအွန်ဘာပြောနေလဲအဲ့တော့အခုတော့ခမည်းသွားနေပြီမုတ်ချအိကံကျွန်တော်တို့တွေလည်းဟုတ်ပြီလားခမည်းသွားတဲ့ဘက်ကိုပဲကျွန်တော်တို့တွေလည်းပြန်လှည့်လာကြမှာခမည်းအနောက်ကိုပဲကျွန်တော်တို့လိုက်လာခဲ့ကြမှာဆိုပြီးတော့မှကျွန်တော်တို့ပြောနေတယ်တနည်းအားဖြင့်လေးသားတဲ့သဒ္ဒရာတော်ကရှင်ပေါင်းတို့ခမည်းကျွန်တော်တို့ဘာပြောနေတာလဲကျွန်တော်တို့တွေလည်းဒီဒုနီယာမှာအမြဲတစေနေမှာမဟုတ်ဘူးဟုတ်ပြီလားကျွန်တော်တို့ရှေ့ရခင်ကသွားလိုက်တဲ့ပုံကိုယ်တွေအဲ့ဒီအနောက်ကိုလည်းကျွန်တော်တို့ဟုတ်ပြီလားတအူးပြီးတအူးကျွန်တော်တို့လိုက်ကြမှာအဲ့တော့ကျွန်တော်တို့တွေးကြည့်ရမှာကဘာလဲအဲ့တော့ကျွန်တော်တို့တွေရဲ့ဆွေမျိုးတွေကမြေကြီးပေါ်မှာများလားမိုးကောင်းကင်ပေါ်မှာများလားဝိုင်းနိုင်လေဟီရာဂျီအကုန်လုံးလှည့်ပြန်ရမှာဘယ်ဘက်ကိုလဲအလ္လာဟ်ဘက်ကိုအားလုံးကိုအလ္လာဟ်ရှင်မတခင်ကခေါ်မှာအဲ့တော့ဆွေမျိုးတွေကဘာမှများလဲဆွေမျိုးတွေကျွန်တော်စဉ်းစားကြည့်လိုက်ကျွန်တော်ရဲ့ဟုတ်ပြီလားနာနာဘာမှလဲဟုတ်ပြီလားကျွန်တော်ရဲ့နန်းနီဘာမှလဲကျွန်တော်နာနာလည်းအပေါ်မှာကျွန်တော်ရဲ့နန်းနီလည်းအပေါ်မှာကျွန်တော်နာနာရဲ့နာနာဘာမှလဲအပေါ်မှာနန်းနီရဲ့နန်းနီရဲ့ဘာမှလဲအပေါ်မှာဒါသာကဘာမှလဲအပေါ်မှာဟုတ်ပြီလားကျွန်တော်ရဲ့ဒါသာရဲ့ဒါသာကဘာမှလဲအပေါ်မှာဒါသာရဲ့ဒါဒီရဲ့ဘာမှလဲအပေါ်မှာအဲ့တော့ကျွန်တော်တို့ဖခင်ကြီးဟာဇတ်အာဒမ်အလာနဘီနာအလိုင်ဆလာတူဝဆလမ်ကနေပြီးတော့မှယနေ့အထိကျွန်တော်တို့အိမ်မှာရှိတယ်ကျွန်တော်တို့ရဲ့ဒါသာဒါဒီနာနာနန်းနီတွေဟုတ်ပြီလားသူတို့ကွယ်လွန်သွားကြပြီအဲ့တော့သူတို့တွေအားလုံးရဲ့ဖခင်မိခင်ဆွေမျိုးသားချင်းတွေအားလုံးဘာမှလဲအကုန်လုံးအပေါ်မှာပဲအဲ့တော့ကျွန်တော်တို့ဒီအားလုံးလည်းအဲ့ဒီမှာသွားပြီးတော့ဟုတ်ပြီလားစူယုံရမှာသူတို့နဲ့သွားတွေ့ရမှာအဲ့တော့ဆွေမျိုးကအပေါ်မှာများလားအောက်မှာများလားဆွေမျိုးကလေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျအပေါ်မှာများတာဖြစ်တယ်အဲ့တော့ဒီအောက်ကလူတွေလည်းအပေါ်ကိုပဲလာမှာအဲ့တော့မွတ်စလမန်တယောက်ဆုံးသွားပြီဆိုရင်သူဟာဆွေမျိုးတွေနဲ့ပြတ်သွားတာမဟုတ်ဘူးဆွေမျိုးနေတဲ့နေရာကနေပြီးတော့မှဆွေမျိုးများတဲ့နေရာကိုကူးပြောင်းသွားတာဟိုမှာသူ့ရဲ့ဆွေမျိုးတွေအားလုံးနဲ့သူပြန်လဲတွေ့ဆုံရမှာဟိုမှာသူမမြင်ခဲ့ဘူးတဲ့သူတွေသူမသိခဲ့ဘူးတဲ့သူတွေသူပြန်ပြီးတော့မြင်ရမှာသိရမှာလေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျအဲ့ဒီကြောင့်မလို့အင်နာအီလိုင်ဟီရာဂျီအွန်ကပြောနေတယ်ဒီခွဲခွာမှုကဟုတ်ပြီလားအမြဲတစေအတွက်ထာဝရစဉ်ခွဲခါရတဲ့ခွဲခွာမှုဟုတ်ပြီလားမှုမျိုးမဟုတ်ဘူးတဲ့ဘာပြောနေလဲဆိုတော့အချိန်အတိုင်းအတာလေးတစ်ခုအထိပဲခွဲခွာရတာအခုဟိုမှာရှိနေတဲ့သူတွေနဲ့တွားတွေ့နေတယ်ဒီမှာရှိနေတဲ့လူတွေလည်းနောက်ကနေတဖြည်းဖြည်းနဲ့ဘာလို့မှလဲအကုန်လုံးလိုက်လာကြမှာပဲဆိုတာကိုတဲ့ဒီစာသားကပြောနေခြင်းဖြစ်တယ်လေးစားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာအဲ့ဒီကြောင့်မလို့ကျွန်တော်တို့ရဲ့အိမ်မှာကျွန်တော်တို့ရဲ့နော်ဆွေမျိုးသားချင်းတွေကျွန်တော်တို့ရဲ့မိသားစုဝင်တွေထဲမှာအကဲတခုအလ္လာဟ်အမိခံသွားပြီဆိုလို့ရှိရင်ကျွန်တော်တို့အယံကိုမခံစားပါနဲ့အယံကိုကျွန်တော်တို့ဟုတ်ပြီလားနော်ဝမ်းနေမှုတွေမဖြစ်ပါနဲ့အလ္လာဟ်ရှင်မြတ်တခင်အပေါ်မှာကျွန်တော်တို့တွေဟာဘာလို့နေရမှာလဲကျင့်တဲ့နေရာမှာပဲဖြစ်တယ်အဲ့ဒီကြောင့်မလို့လေးသားတဲ့သာသနာတော်ကရှင်ပေါင်းတို့ခင်ဗျာဟာဒီသ်တော်မှာလည်းနဗတ်တခင်ကြီးသူတော်ရှင်မဟာတမန်မြတ်ကြီးမုဟမ္မဒ်ရဆူလလာဆလလာလဟ်အလိုင်းဝါဆလမ်ဒါပဲဆိုရင်အင်နာလ illah မာအခဇဝလဟူမာအာတာဝကုလ်ရှိအင်အင်ဒဟူဘီအဂျလ်မုဆမ္မာလူတယောက်ဆုံးသွားပြီဆိုရင်တမန်တော်ဆလလာလဟ်အလိုင်းဝါဆလမ်ဒီဒူအာလေးလည်းဖတ်တယ်တဲ့တဘောကဘာလဲအလ္လာဟ်ပိတ်ထားတဲ့အရာပဲအလ္လာဟ်ရှင်မြတ်တခင်ပြန်ယူသွားတာဖြစ်တယ်နော်အရာဝိထုတဲ့အရာဝိထုတိုင်းဟာသူ့အတွက်တတ်မှတ်ထားတဲ့အချိန်ဆိုတာရှိတယ်တတ်မှတ်ထားတဲ့အချိန်ဖြစ်ရောက်ပြီဆိုလို့ရှိရင်သူ့အတွက်တေးခြင်းတရားဆိုတာဆက်ရောက်လာမှာပဲဖြစ်တယ်ဆိုပြီးတော့မှလေးစားတဲ့သဒ္ဒနာတော်ကရှင်ပေါင်းတို့ခင်ဗျာတမန်တော်ဆလလာလဟ်အလိုင်းဝါဆလမ်ဒီဒူအာလေးကိုလည်းအမြဲတမ်းဆိုတာဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့လူချင်းမင်းတို့ကိုတင်ပြချင်တာကကျွန်တော်တို့ခွဲခွာသွားရတဲ့သူများပေါ်မှာကျွန်တော်တို့အနေနဲ့စင်မကောင်းဖြစ်မိတယ်အဲ့တော့အလ္လာဟ်ကသူတို့ကိုပေးလိုက်တဲ့ဒီဟုတ်ပြီလားနော်ရှာဟာဒတ်ကအစင်တာဟာနော်က
အလုံးငုံမဲ့မြတ်မာတဲ့အစဉ်တန်းဖြစ်တယ်အဲ့တော့ပြီးအနေနဲ့အမြန်ကျွန်တော်တို့အားလုံးဟာဆိုလို့ရှိရင်တွားရမယ်ဒူတွေကြီးပဲအဲ့တော့ကျွန်တော်တို့တွားရမယ်ဒူတွေအဲ့တော့အဓိကဒီဒုနီယာလောကကနေပြီးတော့မှမျက်နှာပဲလှလှနဲ့အလ္လာဟ်ကျင့်တဲ့တဲ့ပုံစံနဲ့ကျွန်တော်တို့တွားရဖို့ကအရေးကြီးပါတယ်အလ္လာဟ်ရှင်မြတ်တခင်ကျွန်တော်တို့ဒီအားလုံးကိုကောင်းသောတည်ခြင်းမျိုးနဲ့အလ္လာဟ်ရှင်မြတ်တခင်အလ္လာဟ်ရဲ့ထံတော်ဘာကိုအလ္လာဟ်ပြန်ခေါ်ယူတော်မူပါစေကျွန်တော်တို့ဟိုရောက်ပြီဆိုလို့ရှိရင်အလ္လာဟ်ကိုအလ္လာဟ်ရဲ့ရဆူလ်ကိုကျွန်တော်တို့တွေကိုအလ္လာဟ်ရှင်မြတ်တခင်ဖူးမြော်နိုင်ခွင့်အလ္လာဟ်ချီးမြှင့်တော်မူပါသည်၎င်းတို့ကျွန်တော်တို့ရဲ့ဆွေမျိုးသားချင်းတွေအားလုံးကိုနဲ့အားလုံးနဲ့လည်းကျွန်တော်တို့တွေကိုအလ္လာဟ်ရှင်မြတ်တခင်ပြန်လည်ဆုံစည်းခွင့်အလ္လာဟ်ချီးမြှင့်တော်မူပါစေဒုနီယာမှာလို့နော်ဟိုကျွန်တော်တို့ဝမ်းနေစရာတောကရောက်စရာစိတ်ညစ်စရာတွေနဲ့မကြုံရတဲ့